ရန်ကုန်စောင့်ကြည့်အဖွဲ့ကိုတည်ထောင်ထားသူဒေါက်တာညွညွသိန်းနဲ့ဖြစ်ပါတယ်။ဒေါက်တာညွညွသိန်းနဲ့ကျွန်တော်တို့တွေ့ဆုံမေးမြန်းဖို့စီစဉ်ထားတဲ့အကြောင်းအရာကတော့ကျွန်တော်တို့ပြီးခဲ့တဲ့လကပဲရန်ကုန်တိုင်းဒေသကြီးလွှတ်တော်တွေကိုရန်ကုန်တိုင်းဒေသကြီးစင်းစစ်ချုပ်ကနေကျွန်တော်တို့ဒီ2016-2019ဘဏ္ဍာရေးနှစ်နဲ့ပတ်သက်ပြီးတော့သူစုံစမ်းစစ်ဆေးတွေ့ရှိထားတာတွေကိုပေးပို့ထားတာဖြစ်ပါတယ်။အဲ့ဒီစင်းစစ်ချုပ်အစီရင်ခံစာထဲမှာကျွန်တော်တို့ရန်ကုန်တိုင်းဒေသကြီးအတွက်ကျွန်တော်တို့ဒီဘီလီယံချီပြီးတော့ရှုံးရှုံးနစ်နာထားရတာတွေကိုပြန်လည်ဖော်ထုတ်ပေးဖို့ကျွန်တော်တို့ဒီဒေါက်တာညွညွသိန်းကအခရီးလိုက်စားမှုတက်ဖြည့်ရေးကော်မရှင်ကိုပေးပို့တိုင်ကြားထားတာရှိပါတယ်။ဒီအခြေအနေတွေဟာဘလို့ရှိနေလဲ။ဒါရင်နဲ့ပတ်သက်ပြီးတော့ဆရာမဒေါက်တာညွညွသိန်းဟာဘလို့ဆက်လုပ်သွားဖို့ရှိတယ်လဲဆိုတာတွေကိုကျွန်တော်တို့သိရှိဖို့အတွက်မေးမြန်းသွားမှာဖြစ်ပါတယ်။မင်္ဂလာပါဆရာမမင်္ဂလာပါကွယ်ဟုတ်ကဲ့အဲ့တော့ဆရာမကျွန်တော်တို့ဒီပြီးခဲ့တဲ့လကပေါ့နော်အဂတိလိုက်စားမှုတက်ဖြည့်ရေးကော်မရှင်ကိုတိုင်ကြားထားတာရှိရပေါ့ဒါကဘာနဲ့ပတ်သက်ပြီးတိုင်ကြားထားလဲဆိုတော့ကျွန်တော်တို့ဒီရန်ကုန်မှာပေါ့နော်တော်တော်ကိုကြေညာထားခဲ့တဲ့ဒီ2016-2019ဘဏ္ဍာရေးနှစ်ပေါ့နော်အစီရင်ခံစာနဲ့ပတ်သက်ပြီးတော့တိုင်ကြားထားတာအဓိကကအဲ့ဒီထဲကဘလို့ဟာတွေကို point ထုတ်ပြီးတော့တိုင်ကြားခဲ့တာလဲဘာကြောင့်တိုင်ကြားခဲ့တာလဲဘလို့အခြေအနေရှိလဲအရင်ဆုံးမိတ်ဆက်ပေးပါဆရာမအဲ့တော့ဒီအစီရင်ခံစာအချောင်းကတော့တော်တော်များများလည်းသိပြီးပါပြီပေါ့နော်။ဒါပေမဲ့ဒီအစီရင်ခံစာကိုတော်တော်များများကအပြည့်အစုံမဖတ်ကြရပါဘူးပေါ့နော်။အဒီအစီရင်ခံစာထဲမှာအမှန်တကယ်တော့ဆုံးရှုံးနေတာမျိုးတွေအများကြီးပဲရှိတာပေါ့နော်။အဲ့ဒီထဲကရင်ကျမက၅ခုကိုပဲထုတ်ပြီးတော့ပေါ့နော်။အာ၅ခုလိုပဲထုတ်ပြီးတော့ဒီဘီလီယံ60ဆုံးရှုံးနေတာပါလေဆိုပြီးကော်မရှင်ကိုထောက်ပြတာဖြစ်ပါတယ်အမှန်တော့အများကြီးပါဆုံးရှုံးမှုတွေအများကြီးပါကျမကဥပမာ၄၅ခုကိုပဲဒါထုတ်ပြတာဖြစ်ပါတယ်ပေါ့နော်ဘီလီယံနဲ့ချီပြီဆိုတော့ဆရာမကိန်းကနန်းအားဖြစ်ပေါ့နော်အဲ့နစ်နာတဲ့ဟာတွေကိုကျွန်တော်တို့ဒီကုစားဖို့အတွက်ပေါ့နော်အဲတခုပေါ့ဥပမာတခုလောက်ထုတ်ပြီးပြောပြပေးပါလားဒီသူဥယျာဉ်ဆိုလို့ရှိရင်ကျမတို့အာဒီလိုအရန်ကိုနိုင်ငံတော်ဘက်ကနစ်နာတယ်ဒါကြောင့်မလို့ဟိုတက်လောက်ကို1ဘီလီယံဆုံးရှုံးတယ်ပေါ့နော်တခါအာဒီကန်တော်ကြီးပေါ့နော်အဲကန်တော်ကြီးဆိုလို့ရှိရင်ကျမတို့ကတက်လောက်ကို1ဘီလီယံခွဲအခုထိဆုံးရှုံးနေတာနော်တစ်နှစ်ကိုဆိုရင်19ဘီလီယံဆုံးရှုံးနေပေါ့နော်အဲ့တော့ပြည်သူဥယျာဉ်နဲ့ကျမတို့ဒီကန်တော်ကြီးနဲ့နှစ်ခုပေါင်းလို့ရှိရင်ကျမတို့ရဲ့ဆုံးရှုံးမှုအဲ့ဒီနှစ်ခုလေးပဲပေါ့နော်အဲ့ဒီနှစ်ခုလေးကိုပဲကျမတို့ကလာစင်မဆုံးရှုံးမဲ့နဲ့ပုံမှန်ကျမတို့ရနိုင်မယ်ဆိုလို့ရှိရင်ရန်ကုန်တိုင်းမှာပေါ့နော်နေ့စဉ်နေ့စဉ်လူ4000ကိုတံပိုးတဲ့ညစာကျမတို့ကမနဲ့ကောညကိုကျွေးနိုင်မယ်။ဟုတ်။နေ့စဉ်နော်နေ့စဉ်နေ့စဉ်လူ4000ခုကိုရမယ်လူ4000ကိုကျမတို့ကနေ့စဉ်မနဲ့စာရောညစာရောနိုင်ငံတော်ကထောက်ပံ့နိုင်မယ်။ပေါ့နော်။ဆိုလိုတာကဒီစင်းစစ်ချုပ်အစီရင်ခံစာထဲမှာရန်ကုန်တိုင်းတစ်ခုလုံးရဲ့နေနာမှုတွေရောအကုန်လုံးမဟုတ်ဘူး။မဟုတ်ဘူးမဟုတ်ဒီနှစ်ခုလေးပြည်သူ့ရင်ပြည်နယ်ကန်တော်ကြီးနှစ်ခုလေးကန်တော်ကြီးနှစ်ခုပြန်ရမယ်ဆိုရင်ပြန်ရမယ်ဆိုလို့ရှိရင်ပုံမှန်တိုင်းပေါ့နော်ကျမတို့ကပုံမှန်တိုင်းကျမတို့ရမယ်ဆိုလို့ရှိရင်အရတဲ့ရထိုက်တဲ့ဈေးနဲ့ကျမတို့ပုံမှန်တိုင်းရမယ်ဆိုလို့ရှိရင်ပြည်သူ့ဥယင်က1ဘီလီယံဖြစ်တယ်လစဉ်ပေါ့နော်ဒီကန်တော်ကြီးက1.5ဘီလီယံကျော်တယ်ပေါ့လစဉ်ပေါ့နော်အဲ့တော့1ဘီလီယံခွဲကျော်ပေါ့နော်လာစင်ကျမတို့ကဆုံးရှုံးနေတယ်ဒီနှစ်ခုတည်းရအဲ့ဒါကြောင့်မလို့ကျမတို့တိုင်းပြည်ကအရန်စင်ရတယ်ပြည်သူလူတွေကရန်ကုန်မှာနေတဲ့ပြည်သူလူတွေကတအားကိုစင်ရတယ်ပေါ့နော်အဲ့တော့ထမင်းနှက်မှန်မှန်တဲ့လူတွေအများကြီးပဲပေါ့နော်အဲ့တော့ကျမတို့ဒီမှာတော့ချက်ဒီနှစ်ခုတည်းရရင်ပဲကျမတို့လူ4000ကိုနေ့စဉ်နေ့ရောညရောပေါ့ဒါကျွေးနိုင်မယ်ဒါတယောက်ကို1000နှုန်းနဲ့ပေါ့နော်ဒါတန်ဖိုးတင်ညစာပါဒါလားကျမတို့ဒေါက်တာနန္ဒဝင်းနဲ့တိုင်မင်းမီကျမတွေ့ချက်တာပါတန်ဖိုးတင်ညစာကရန်ကုန်မှာ1000နှုန်းဖြစ်ပါတယ်အဲ့တော့မနေ့1000ည1000ပေါ့နော်အဲ့တော့2000ရှိမယ်အာလူတယောက်ကို2000နေ့စဉ်ကျမတို့ကကျွေးနိုင်မှာနေ့စဉ်နော်နေ့စဉ်ကိုကျွေးနေတရက်ထဲမဟုတ်ဘူးတရက်ထဲမဟုတ်တချို့ကတရက်ထဲကျွေးနိုင်မှာမဟုတ်ဘူးလူ4000ကိုကျမတို့2တိုင်းကျွေးနေနိုင်မှာပေါ့နော်ဒီကန်တော်ကြီးနဲ့ဒီပြည်သူ့ဥယျာဉ်ရတဲ့ပတ်စံနဲ့တွေမှာကျမတို့ကျွေးနိုင်မှာပေါ့ဒါကြောင့်မလို့လဲကျမဒါလေးကိုဥပမာလေးပြပြီးတော့ဒါကျမဟိုတိုင်ကြားခြင်းဖြစ်တယ်ပေါ့နော်တခါကျမတခြားဥပမာလေးပေးထားတာရှိပါတယ်ကျမတို့တန်ဖိုးနဲ့အင်အားပေါ့နော်တန်ဖိုးနဲ့အင်အားလေးအ ਨੇ ဆုံးကျမတို့ဒီနဲ့ဆုံးရှုံးမှုတွေပြန်ရလို့ရှိလို့ရှင်တံမုံနဲ့အင်ရဒါဟို3000ပေါ့နော်အခန်းတိုက်ခန်းနေအလကားတောင်ပြီးလို့ရတယ်ပေါ့နော်အလကားတန်ကုန်တိုင်းမှာတကယ်ကမရှိတဲ့လူတွေပေါ့နော်အမရှိတဲ့အင်ရမရှိတဲ့လူတွေအဲဒါဒီကိုသူတို့ကိုမဲဖောက်ပြီးပဲဖြစ်ဖြစ်ပေါ့နော်အလကားဒါကျမတို့အင်ငန်းပေါင်း3000ကျော်အဲ့လောက်ပမာဏရှိတာတွေကိုအဲဒါဥပမာနော်ဥပမာဆုံးရှုံးနေတာပေါ့နော်ဟုတ်တယ်ဟုတ်တယ်ဒါဒီထက်အများကြီးရှိသေးတယ်ဒါကျမဥပမာတစ်ခုနှစ်ခု3ခုပဲပြသေးတာရှိသေးတယ်ပေါ့နော်အများကြီးဆုံးရှုံးတာရှိတယ်တကုံမျိုးတဲ့အရှိပိုင်းမှာဆိုရင်ကျမတို့41.9ဘီလီယံဆုံးရှုံးနေပေါ့နော်ဘဟန်းမှာဆိုနှစ်စဉ်ကျမတို့က3.8ဘီလီယံဆုံးရှုံးနေပေါ့နော်အဲ့တော့ဘုတ်တထောင်မှာဆိုလို့ရှိရင်ကျမတို့ကျမပြတ်ထားတဲ့ဥပမာထဲမှာပဲဘုတ်တထောင်မှာဆိုလို့ရှိရင်အဲ9ဘီလီယံကျော်ဆုံးရှုံးနေပေါ့နော်အဲ့တော့ဆုံးရှုံးမှုတွေကအများကြီးပါ
အဲ့တော့အဲ့ဒီကော်မရှင်ကနေမှဆ iam တ်တိုင်ကြားချက်တွေကိုပြန်လေဟိုဖြည့်ကြားတဲ့အပေါ်မှာရောဆ iam တ်ကိုယ်တိုင်ကဥပဒေပညာရှင်ဆိုတော့လေသူတို့ဘက်ကလည်းဥပဒေတွေနဲ့ process တွေနဲ့ထောက်ပြီးဖြည့်ဆင်းထားတာဆိုတော့ဆ iam တ်ကဒီပေါ်မှာဥပဒေအရာဘယ်လိုမျိုးပြန်ပြောပြပေးလို့ရမလဲဥပဒေအရာပြောမယ်ဆိုလို့ရှိရင်တော့ပုံမှန်ကျမတို့ပြောမယ်ဆိုရင်တော့အခုဒီနှစ်နာမှုဒီ2018ဥပဒေမတိုင်ခင်ကလှုပ်ထားတဲ့ဟိုနှစ်နာမှုတွေဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်အာနှစ်နာမှုဒီအခုဒီ2018ဥပဒေနဲ့အကျုံးမဝင်ဘူးလို့ကော်မရှင်ကဆိုလိုခြင်းပုံရတယ်ပေါ့နော်အဲ့တော့ကျမကတော့ဒီအချက်ကိုကျမငင်းပါတယ်ဘာကြောင့်လဲဆိုတော့ဖြစ်ရစခဲ့တာတော့2018ဥပဒေမတိုင်ခင်ကဖြစ်ပါတယ်လက်မှတ်ထိုးတာပေါ့နော်ဒါပေမဲ့နှစ်နာမှုကကျမတို့ဒီနေ့အထိဒီနေ့ကရင်ကျမတို့ကနောက်နှစ်20နှစ်30ကျမတို့နှစ်နာနေတဲ့ကိစ္စဖြစ်တယ်ပေါ့နော်ဒါကြောင့်မလို့ဒီကိစ္စဟာကျမတို့ဒီနေ့မှာဥပဒေဟိုကိုတမတ်ရိုးချကျမတို့အဓိပ္ပာယ်ဖွင့်ဆိုလို့မရပါဘူးပေါ့နော်အာဒီနေရာမှာဟိုဟိုဥပဒေဟာနောက်ချောင်းပြအာဏာတက်ရောက်မှုမရှိစေရဘူးဆိုတာကတော့ဟို traditional ပေါ့နော်အာမီယိုဖလာအာအတွေးအခေါ်နဲ့စဉ်းစားခြင်းဖြစ်ပါတယ်ပေါ့ဒါပေမဲ့ကျမတို့အခုနိုင်ငံကပြောင်းနေပါပြီအဲ့တော့ပြောင်းလဲနေတဲ့ဒီမိုကရေစီနိုင်ငံတွေမှာဥပဒေပိုင်းဆိုင်ရာအတွေးအခေါ်တွေကလည်းအမှန်ပြောင်းလဲနေပါတယ်ပေါ့ဥပမာလူမှုတရားမျှတမှုဆိုင်ရာအာဥပဒေရေးရာစံနှုန်းတွေပေါ့နော် social justice ဆိုင်ရာအာ legal principle တွေနောက်တစ်ခါကျမတို့ distributed justice လို့ခေါ်တဲ့ဒါဒီမိုကရေစီနိုင်ငံတွေမှာကျင်းသုံးတာပေါ့နော် distributed justice လို့ခေါ်တဲ့ဒီဟိုဝေပြည်သူလူထုကိုဟိုတရားမျှတဆိုတာပေါ့နော်ဝေမျှပေးရေးဆိုင်ရာပေါ့နော်ဥပဒေစံနှုန်းတွေအရဆိုလို့ရှိရင်ကျမတို့ကနှစ်နာမှုကိုကြည့်ပါတယ်နှစ်နာမှုကိုကြည့်တဲ့အခါမှာနှစ်နာမှုကဒီနေ့အထိနှစ်နာတာဆိုလို့ရှိရင်ကျမတို့ဥပဒေနဲ့အကျုံးဝင်ပါတယ်မှန်ပါတယ်စာချုပ်ချုပ်တာကဒီ2018ဥပဒေမတိုင်ခင်ကချုပ်တော့လဲပဲနှစ်နာမှုတွေကျမတို့ဒီနေ့အထင်နဲ့နာနေတယ်ပြီးတော့နောက်နှစ်20နောက်နှစ်30နှစ်နာတာဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့ဒီနေရာမှာဥပဒေပညာရှင်တွေအနေနဲ့ကကျမတို့ဒါ social justice ဆိုင်ရာပေါ့လူမှုတရားမျှတမှုဆိုင်ရာဥပဒေစံနှုန်းတွေနဲ့ဆုံးဖြတ်ရမှာဖြစ်ပါတယ်ပေါ့နော်အဲ့တော့နောက်ဒါတစ်ချက်ပေါ့ဒါ2018ဥပဒေပဲရှိတယ်ကျမဥပဒေသမားဆိုတော့ကျမပြည့်စုံအောင်ပြောပြချင်တာတကယ်လို့2018ဥပဒေနဲ့ဒါဟာအကျုံးမဝင်ဘူးဆိုရင်တော့မှပေါ့နော်ဘာတဲ့အကျုံးဝင်လဲဆိုတော့2013ဥပဒေနဲ့အကျုံးဝင်ပါတယ်2013အကြမ်းလိုက်စားမှုတပ်ဖြည့်ဥပဒေမှာပုံမှန်3ခန်းငယ်မှာဒီလင်းပြောထားတယ်ပေးရန်တာဝန်တွေကိုရှော့ချခြင်းပေါ့နော်တစုံတဦးကနိုင်ငံတော်ကိုပေးရမယ့်ကိစ္စတွေကိုလုပ်ပိုင်ခွင့်အာဏာရှိတဲ့သူကတာဝန်တွေကိုရှော့ချပစ်တာဟာအဂတိလိုက်စားမှုဖြစ်ပါတယ်လို့ဟိုအတိလင်းကိုဖော်ပြထားပါတယ်အဲ့တော့ကော်မရှင်ကလည်းဒီကိစ္စကိုမသိပဲနေမှာမဟုတ်ပါဘူးကော်မရှင်ကဥပဒေပညာရှင်တွေလည်းဒီကိစ္စကိုသိပါတယ်ဒါပေမဲ့ကျမရဲ့တိုင်စာမှာကျမကနစ်နာမှုကိုကျမကပြောတာဖြစ်တဲ့အတွက်ကြောင့်မလို့သူတို့ကလည်း2018ဥပဒေရဲ့ဥပဒေမနနမှုအတိုင်းပေါ့နော်စဉ်းစားပြီးတော့အခုလိုပြန်ကြားတာဟိုဖြစ်ပါတယ်ပေါ့နော်ဒီအဂတိလက်ဆောင်မှုတက်ဖြည့်ကော်မရှင်ကတက်မတော်နဲ့ပတ်သက်လို့ရှိရင်စုံစမ်းစစ်ဆေးဖို့ခက်ခဲတယ်ပေါ့မရဘူးပေါ့ဒီလိုသဘောမျိုးရှိတယ်အဲ့တော့ဆရာမကလည်းဥပဒေသမားဆိုတော့ဥပဒေအရာကျွန်တော်တို့ဥပဒေမှာကြောသားရည်ရင်သားဥပဒေဆိုတာကပြည်သူတိုင်းပြည်သူတွေအတွက်ပဲဖြစ်တာလားတက်မတော်ကဒီဥပဒေကိုလိုက်နာလို့မရဘူးလားလိုက်နာဖို့မရှိဘူးလားဆရာမဟောဒီပုံမှာဘယ်လိုဖြေပြလို့ရမလဲโอเคကော်မရှင်ဥက္ကဋ္ဌကတော့ခုနတက်မတော်နဲ့ပတ်သက်ပြီးတော့စုံစမ်းစစ်ဆေးဖို့ခက်တယ်လို့ပြောတာကတော့ကျွန်မထင်တယ်နိုင်ငံရေးကပြောတာဖြစ်ပါလိမ့်မယ်ပေါ့နော်ကျွန်မတို့နိုင်ငံကအခုအမျိုးသားပြန်လည်တည်မြဲယူသွားနေတဲ့အခါကျတော့ပေါ့နော်လူကြီးတွေအချင်းချင်းပေါ့နော်ဟိုနားလည်မှုတွေအဲကိစ္စတော်တော်များများမှာယူနေတဲ့အပိုင်းတွေရှိတဲ့အခါကျတော့နိုင်ငံရေးကဒီစကားကိုပြောတာဖြစ်ပါလိမ့်မယ်ပေါ့နော်ဥပဒေအရပြောမယ်ဆိုလို့ရှိရင်တော့ကျွန်မတို့အဂတိလိုက်စားမှုတိုက်ဖြည့်ဥပဒေထဲမှာပေါ့နော်ဘယ်အခုဆိုဇရုတ်ထအချင်းထိပြင်ဆင်ပြီးပါပြီပေါ့နည်းဥပဒေတွေလည်းရှိပါတယ်ပေါ့နော်ဥပဒေရဲ့ဘယ်နေရာမှာမှတက်မတော်သားတွေကိုအဂတိလိုက်စားမှုတိုက်ဖြည့်ဥပဒေနဲ့အရေးယူလို့မရဘူးလို့မပါပါဘူးပေါ့နော်နောက်တစ်ခါတက်မတော်သားတွေလိုက်နာရတဲ့ကျွန်မတို့ဟိုတက်မတော်အဲဥပဒေဆိုတာရှိပါတယ်ပေါ့နော်1959 1962ပေါ့နော်အဲ့ဒီတက်မတော်အဲဥပဒေတွေထဲမှာလည်းဒီအဂတိလိုက်စားမှုတိုက်ဖြည့်ဥပဒေရင်ကင်းလွတ်တယ်လို့မပါပါဘူးပေါ့နော်အဲ့တော့အဂတိလိုက်စားမှုတိုက်ဖြည့်ဥပဒေဒီအထူးဥပဒေတရားဖြစ်ပါတယ်ပေါ့နော်ဒါကြောင့်မလို့ရှေ့ရှေ့ကဥပဒေတွေကိုလွှမ်းမိုးပါတယ်ပေါ့နော်ဒါကြောင့်မလို့အထူးဥပဒေဖြစ်တဲ့အတွက်ကြောင့်မလို့မိသူမဆိုးလို့အဲ့ထဲမှာပါတယ်လုံပိုင်ခွင့်အာဏာရှိသူလို့ပါတယ်ပေါ့နော်ကျမတို့ဟိုအစ်မြင့်အရာရှိလို့ပါတယ်ပေါ့နော်အဲ့ထဲမှာပါတဲ့ပေါ့နော်အတိုင်းပေါ့ဥပဒေထဲမှာပါတဲ့အတိုင်းမိသူမဆိုးဟာဒီအဂတိလိုက်စားမှုတိုက်ဖြည့်ဥပဒေနဲ့အကျုံးဝင်ပါတယ်ကျွန်တော်နိုင်ငံရေးသမားတွေပြောသလိုကတ်တွန်းဆရာတွေလည်းကျွန်တော်တို့ဒီ
ဝေဖန်ပြီးတော့ဗောနော်ထောက်ပြထားတာရှိတယ်။ဘာဖြစ်လဲဆိုတော့အဂတိလက်ဆောင်တက်ဖေးကော်မရှင်ကငါကြီးကြီးစုကြော်မဲ့အိုးမရှိဘူးထင်ပါတယ်။ခုနောက်ပိုင်းအဂတိလက်ဆောင်တက်ဖေးကော်မရှင်အရေးယူနေတာငါးလေးတွေပဲဖြစ်တယ်ဗောနော်။အဲ့လိုမျိုးဒီသူတို့ဟိုမြင်တယ်လို့ဗောနော်ဝေဖန်နေကြတာရှိပါတယ်။ဆရာမအနေနဲ့ဗောဒီပုံမှာဘယ်လိုသုံးသပ်ပေးလို့လဲ။အဲ့တော့ကျမကတော့ဒီအခုကိစ္စမှာဆိုလို့ရှိရင်ကျမတို့ရန်ကုန်တိုင်းအစိုးရကိုကော်မရှင်နေနဲ့အချိန်ပေးလိုက်တာကိုတွေ့ရတာဗောနော်။ရန်ကုန်တိုင်းအစိုးရနဲ့ဒီစင်းစစ်ချုပ်နဲ့အဲကဒါပြောမယ်ဆိုလို့ရှိရင်စင်းစစ်ချုပ်အစီရင်ခံစာရဟိုတာဝန်ရှိတဲ့ရန်ကုန်တိုင်းအစိုးရဆိုရင်ဒါအကြီးဆုံး၅ရက်တခုပဲပေါ့နော်အဲ့တော့ဒီနေရာမှာနှိုင်းနှိုင်းချိန်ချိန်ပေါ့နော်ကော်မရှင်နေနဲ့လုပ်တယ်ထင်ပါတယ်ပေါ့နော်အရေးယူတာထက်ပေါ့နော်နိုင်ငံရဲ့ငွေတွေဆုံးရှုံးမှုတွေကိုဟိုပြန်လည်ရရှိဖို့ဟိုဘက်ကိုဦးစားပေးပြီးတော့လုပ်တယ်လို့ကျွန်မဟိုမြင်တယ်ပေါ့နော်ဥပမာဖြစ်အခုကျွန်မတင်ပြတဲ့အမှုတ်၅ခုဆိုလို့ရှိရင်ဘီလီယံ60လောက်ဆုံးရှုံးတာပေါ့နော်အဲ့တော့ဘီလီယံ60ခုအခုစင်းစစ်ချုပ်နဲ့အစိုးရအဖွဲ့နဲ့ပြန်ပြီးတော့ညှိပြီးတော့ဒါနိုင်ငံတော်မနစ်နာအောင်ပြန်လုပ်နိုင်ဖို့အချိန်ပေးတယ်လို့ကျွန်မယူဆပါတယ်ပေါ့နော်အရေးယူလိုက်မယ်ဆိုလို့ရှိရင်အရေးယူရတော့ဟုတ်တယ်ပေါ့နော်နိုင်ငံတော်ရဲ့နိနာငွေတွေကပြည်သူလူထုနိနာငွေကပြန်ရချင်မှရမှာ哦အဲဒါတာဝန်ရှိတဲ့လူကထောင်ကျသွားတာပဲအဖတ်တင်မယ်လေဒါကြောင့်မလို့ဒီကိစ္စမှာကော်မရှင်နေနဲ့ငါးကြီးကြီးကိုကြော်ဖို့ထက်ပေါ့နော်နိုင်ငံတော်ရဲ့နိနာမှုတွေကိုပေါ့နော်ပြည်သူလူထုပြန်လည်ရရှိပါစေဆိုတဲ့ဘက်ကိုဦးစားပေးပြီးသွားတဲ့သဘောကျွန်တော်တို့တွေ့ရတယ်ပေါ့နော်ဆရာမတန်ကြားတာနဲ့ပတ်သက်ရင်တော့အဂတိလက်ဆောင်မှုတက်ဖြည့်ကော်မရှင်ရဲ့တုတ်ပြန်မှုကိုအားမရတဲ့သူတွေလည်းရှိတယ်ဆရာမကိုယ်တိုင်လည်းတရားအားမရဘူးနောက်တစ်ခုမှကြတော့အဂတိလက်ဆောင်တက်ဖြည့်ကော်မရှင်ကဦးအောင်ကြီးလက်ထက်မှာပေါ့နော်ဒါအခုရန်ကုန်ဒေသကြီးမှာဥပဒေအရာစီချုပ်ဦးဟန်ဒူတို့အပါဝင်ပေါ့ FP ရဲ့ကိစ္စဆိုလို့ရှိရင်သူတို့အရေးယူထားရရှိတယ်ထိုင်လည်းရှိတယ်အဲ့တော့ကျွန်တော်ဒါနဲ့ပတ်သက်ပြီးချုပ်မေးရရင်အခုဒီအဂတိလက်ဆောင်ဦးအောင်ကြီးတို့မတိုင်ခင်ကကာလာနဲ့ပေါ့နော်အခုလက်ရှိကာလာနဲ့အခုလက်ဆိုင်ကိုတိုက်ပြည့်ရေးကော်မရှင်ကမြန်မာနိုင်ငံရဲ့ဒီအနေအထားမှာပေါ့ဆရာမဘယ်လိုမျိုးထူးခြားချက်စီလဲဆရာမကိုယ်တိုင်ရောဒီပေါ်မှာဘယ်လိုမြင်လဲပြောပြပေးပါဟုတ်ကဲ့အစိုးရကပြောင်းသွားတာဆိုတော့လေဟိုကော်မရှင်ကလည်းပြောင်းသွားတာပေါ့နော်အဲ့တော့ကျမတို့အရင်အစိုးရရဲ့ကော်မရှင်နဲ့အခုအစိုးရရဲ့ကော်မရှင်နဲ့ဟိုအလုတ်လုတ်တဲ့နှုံးဆိုလို့ရှင်တော့ကျမတို့အခုအစိုးရရဲ့ကော်မရှင်ဟာအင်မတန်ကိုအလုတ်လုတ်ပါတယ်ပေါ့နော်အရက်ဖက်ဖွဲ့စည်းတယ်လည်းပူးပေါင်းဆောင်ရွက်ပါတယ်ပေါ့နော်အရက်ဖက်ဖွဲ့စည်းရပြီးပို့တယ်ပေါ့နော်ကျမတို့ဆိုမကြခဏပြီးပို့တဲ့အကြံဉာဏ်တွေရှိပါတယ်ပေါ့နော်အဲ့ဒီအကြံဉာဏ်တွေပေါ်မှာလည်းသူတို့လေးစားတယ်ပေါ့နော်ဟိုဘယ်လိုပြောမလဲဟိုလိုက်နာတဲ့အပိုင်းတွေလည်းအများကြီးရှိတယ်ပေါ့နော်ဒါကြောင့်မလို့အခုကော်မရှင်နဲ့အရင်ကော်မရှင်နဲ့ဆိုလို့ရှိရင်တော့အခုကော်မရှင်ရဲ့ဆောင်ရွက်ချက်တွေကကျမတို့အများကြီးပေါ့နော်အားရချင်တာစီကကောင်းပါတယ်ပေါ့နော်ဟိုဒါပေမဲ့လည်းပေါ့နော်ကော်မရှင်ကဟိုမလွတ်လပ်တာတော့အမှန်ဖြစ်နေတယ်ပေါ့နော်ကျမတို့အစိုးရဒါဥပဒေအရပေါ့နော်သမ္မတရဲ့အောက်ကကော်မရှင်တရားဖြစ်တဲ့အတွက်ကြောင့်မလို့သူဟာဘာလုပ်လို့နိုင်ငံရေးကိုသူအများကြီးချင့်ချိန်တွတ်ဆနေရတဲ့အပိုင်းမှာရှိတယ်ပေါ့နော်ဟိုအာနာဟိုတက်လွတ်တော်ကိုယ်စားလှယ်တွေဆိုလို့ရှိရင်လည်းသူဒါနည်းနည်းမျက်နှာလွှဲထားရတဲ့အပိုင်းရှိတယ်ပေါ့နော်အာတချို့ပေါ့နော်ခုနလိုငါးကြီးကြီးတွေပေါ့ငါးကြီးကြီးတွေဒီပိုင်းကြလို့ရှိရင်လေဟိုသူ့မှာဟိုပေါ့နော်ဟိုမျက်နာဟိုပြန်ပြီးတော့ကြည့်နေရတဲ့အပိုင်းတွေရှိတယ်လို့တော့ကျွန်တော်တို့တွေ့ရပါတယ်ပေါ့နော်ဘယ်နဲ့ဒီတိုင်စင်းစစ်ချုပ်အရာတင်လိုက်တာနဲ့ပတ်သက်ပြီးနောက်ဆုံးဖြစ်ဆွဲပြောစရာရှိမယ်ဆိုရင်ဒီကနေထည့်ပြီးပြောပြပေးပါဦးဟုတ်ကဲ့အခုကတော့ကျွန်တော်တို့ကဆက်လက်ပြီးတော့စောင့်ကြည့်ပါမယ်ပေါ့နော်အစိုးရအဖွဲ့ကသူပြင်ပါပါနိုင်ငံရေးနိဏမှုဆိုတော့ကျွန်တော်တို့ကတော့မှဟိုမခံနိုင်ဖြစ်တယ်ဆိုလို့ရှိရင်အစိုးရအဖွဲ့ကလည်းကျင်းသေးပြင်းမယ်လို့ကျွန်တော်တို့ယုံကြည်ပါတယ်ပေါ့နော်စင်းစစ်ချုပ်ကလည်းအဲ့လိုပြင်းစင်းချက်ကိုသူကထပ်ပြီးတော့စစ်အောင်မှာဖြစ်ပါတယ်ပေါ့နော်အဲ့တော့ဒီကာလတွေမှာတော့ကျွန်တော်တို့ကဆက်လက်စောင့်ကြည့်ပြီးတော့ပေါ့နော်အာကာလတစ်ခုပေါ့နော်အလုံလောက်တဲ့အချိန်ကာလတစ်ခုရောက်လို့ရှိရင်တော့ကျွန်တော်တို့ကစင်းစစ်ချုပ်အစီရင်ခံစာမှာပါတဲ့နိဏာမှုတွေအကုန်လုံးကိုကျွန်တော်တို့အနေနဲ့ကျွန်မအနေနဲ့ပေါ့နော်အဖော်ထုတ်ပြီးတော့ဆက်လက်ပြီးတော့ကျွန်တော်တို့တောင်းဆိုသွားမှာဖြစ်ပါတယ်โอเคပါခင်ဗျာအခုလိုမျိုးပြည့်ပြည့်စုံစုံပေါ့เนาะပြည်သူတွေသိအောင်ပြောပြပေးတဲ့အတွက်ကျွန်တော်တို့ DPP ကကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ရှင်